ကြိုက်တယ်အမအဲ့လိုပရိဘောကဆိုရင်ဘလောက်ပဲဝင်းဝေးလန်လန်ဘယမကတဲတဲ့အချင်းရှိရယ်အများသမီးအဲ့လိုစင်လေးတွေအဲ့လိုစာအုပ်တို့ကိုယ့်ရဲ့အဲ့လိုပေါ့ဆုလေးတွေတင်ရတာကြိုက်တယ်ပြီးသွားလို့ရှိရင်ခုံပေါ့နော်ခုံကတော့အမတက်တောင်တက်တာရှိတာပိုကြိုက်တယ်ဆိုတော့အဲ့လိုမြင့်ငှမွေးတွေပါနေထဲထဲမှာအဲ့လိုလှုပ်တဲ့ဟာတွေငန်းမွေးတွေပါနေလေအဲ့လိုလှုပ်တဲ့ခုံတွေဆိုတာကြိုက်တယ်ပြီးတော့တက်တောင်တက်တာဖြစ်တာပေါ့ပင်မနဲ့အချိန်ဆိုရင်လေဟုတ်တယ်ဟုတ်အမဒီနေ့တခါမော်တလာတခါချိန်တာဝါသနာပါတယ်ခါကျအိမ်မလေးဓာတ်ပုံချိန်ထားအဲ့ဓာတ်ပုံနောက်နေ့ကျတဖိုးဘက်ရောက်သွားနောက်တနေ့ကျဒီဘက်ရောက်သွားအဲ့ဒါအိမ်ကလူရပြောနေနဲ့အဲ့လိုမျိုးအိမ်ဒိုင်ရက်ရှင်ပွဲစားပဲလှုပ်စားတော့တယ်ဘာဖြစ်လို့စချိန်လုံးရှည်လို့ပစ္စည်းတွေခံမှာမဟုတ်ဘူးဆိုတော့လေအမအဲ့လိုအယံဝါသနာပါတယ်ပစ္စည်းတွေဝယ်ရတာရွှေ့ရတာအဲ့ဒါကြီးအမအဲ့လိုပေါ့အမပကြီးကမစွဲတတ်ပါဘူးကျွမ်းကျင်ကျင်လည်းမရှိဘူးဒါပေမဲ့ဟိုဆက်ဆက်ဒီဆက်ဆက်ပေါ့နော်ပုံလေးတွေလျှောက်ဆွဲတယ်ပကြီးဆေးချဲတယ်အားရင်ပေါ့အဲ့ဒါလေးလှုပ်ဖြစ်တယ်ပင်ဟင်းချက်တာဝါသနာပါတယ်အိမ်တန်ရှင်းလှုပ်တာတို့ဘာလို့ပေါ့ဟုတ်အဘဘဘဘပဲအခုຢာတီရတယ်မတို့ပွဲຢာတီဖြစ်နေရောလေပွဲတွေပဲတော့ရှောက်သွားဆိုနေအောင်နေတွေပဲထွက်နေရတယ်ရှင်ဟုတ်အဲညူယောက်ကတော့မရန်ကုန်မှာပဲရှိမှာပါဟုတ်ကဲ့အဲပွဲဆိုရင်လည်းပဲဖြတ်သန်းမှာထရေဒူးတော့မရှိဘူးအဲကောင်းတာဆိုတာတော့ဒါအနှစ်တိုင်းမှာရှိရတယ်ဒါပေမဲ့ဒီ percentage အနေနဲ့တွက်မယ်ဆိုတော့ကောင်းတဲ့ຢာတွေပဲဖြစ်တာများပါတယ်ဘာဖြစ်ဆိုတော့ဒါကိုက positive mind ထားတယ်ဆိုရင်တော့ကောင်းတဲ့ຢာတွေပဲဖြစ်မှာပေါ့လေဟုတ်အဲအရန်လှုပ်ချင်တာဆိုလို့ရှိရင်တော့ထရေဒူးတော့မရှိပါဘူးအမလှုပ်ချင်တဲ့တခြင်းလေးအမဒီနှစ်မှာကောင်းတယ်ဖော်ပြတယ်လေဆိုတော့ဒီနှစ်မှာအမတကူတော့မထွက်လိုက်နိုင်ပေမဲ့နောက်နှစ်ဟိုလပထမဆက်စားချင်းတလမှာဇန်နဝါရီထဲမှာအမအခွေထွက်ဖို့လှုပ်ထားတယ်အဲ့အတွက်အမကောင်းတယ်ဖော်ခွင့်ရရမယ်ဆိုစိတ်ထဲမှာပြောတယ်ဟုတ်အမကတော့အကောင်းဆုံး positive ပေါ့ခုနကပြောဆိုပေါ့အကောင်းပဲမြင်လိုက်တယ်ဒီနှစ်မှာမအောင်မြင်ခဲ့တာမကောင်းတာတွေအရာတွေအားလုံးနောက်နှစ်ကျရင်ဘယ်လိုသင်ခန်းစာယူပြီးပြန် try လဲဆိုတာမျိုးတွေပဲစဉ်းစားဖြစ်တယ်ကို့အတွက်ပဲဟိုလုံနေရတဲ့ဆိုင်ကို့ကြောင့်သူများဘယ်လိုအကျိုးစီးပွားဖြစ်ထုံးမလဲကို့ကြောင့်သူများဘယ်လိုကောင်းကြီးရမလဲအဲ့လိုမျိုးတွေပဲမှစဉ်းစားဖြစ်တော့တယ်အရင်တုန်းကဆိုအလုပ်ပဲလေနင်းငံလှုပ်တယ်အလုပ်လောပါရမ်းကြည့်ရအခုဆိုလို့ရှိရင်အလုပ်ရှိရင်တော့မှကို့သားသမီးအတွက်မိသားစုအတွက်ပို့ချိန်ပေးဖြစ်တယ်မားတို့အခုချိန်ထိအားပေးနေတဲ့ပရိသတ်တယောက်ချင်းကျေးဇူးတင်ပါတယ်အမတို့သမီးလေးရောချစ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင့်အမတို့သားမီးတွေအကောင်းဆုံးဖြစ်အောင်ကြိုးစားနေပါတယ်ကျေးဇူးအများကြီးတင်ပါတယ်